တနင်္သာရီတိုင်းဒေသကြီးကျုံစုမြို့နယ်ကျွဲခရံကျေးရွာအုပ်စုတန်ပြားကျေးရွာမှာအော်ဂတ်စ18ရက်နေ့ကဖခင်ဖြစ်သူကထိုးကျိတ်ကန်ကြောက်ခဲ့တဲ့အတွက်တမိရင်ဖြစ်သူသေဆုံးခဲ့ရတဲ့ဖြစ်စဉ်တစ်ခုဖြစ်ပွားခဲ့တယ်လို့သိရပါတယ်။ကျုံစုမြို့နယ်ကျွဲခရံကျေးရွာအုပ်စုတန်ပြားကျေးရွာမှာနေထိုင်တဲ့အသက်38နှစ်အရွယ်ရှိဦးအေးငယ်ဆိုသူမှာအသက်9နှစ်အရွယ်တမိဖြစ်သူကိုခလေးထင်းရမှာညံပြင်းတယ်လို့ဆိုပြီးထိုးကျိတ်ကန်ကြောက်ခဲ့ရာကနေတိတ်ဆုံးတဲ့အထိဖြစ်ခဲ့လို့သိရပါတယ်။ဖြစ်စဉ်မှာဩဂတ်စ16ရက်နေ့ကတံပြားကျေးရွာမှာနေထိုင်တဲ့အသက်9နှစ်အရွယ်ရှိတဲ့မအေးမြတ်သွဲဟာအငယ်ဆုံးမောင်လေးဖြစ်သူအသက်2နှစ်အရွယ်မောင်အေးလေးဆိုသူကိုထိန်းကျောင်းနေခြင်းကလေးငယ်ငိုရိုတဲ့အတွက်မအေးမြတ်သွဲကိုကလေးထိန်းညံ့နေလို့ဆိုကဖခင်ဖြစ်သူဦးအေးငယ်ကမျက်နှာအားလက်သီးနဲ့ထိုးခြင်းလက်ဖြစ်ရိုက်ခြင်းကိုအားခြေဖြစ်ကန်ကြောက်ခြင်းများပြုလုပ်ခဲ့တဲ့အတွက်မအေးမြတ်သွဲဟာညိုမဲဒဏ်ရာများရရှိပြီးဩဂတ်စ18ရက်နေ့မှာတိတ်ဆုံးနေခဲ့လို့သိရပါတယ်။မအေးမြတ်သွဲတိတ်ဆုံးနေတဲ့အတွက်အလောင်းကိုဘိမျိုးပြီးသူစေယုံကြီးကိုပို့ဆောင်ဆစ်ဆေးခဲ့ရာဥကောင်းခုံအတွင်းသွေးခဲတံရမေယိုကျိုးကြည်တံရတွေနဲ့တိတ်ဆုံးခဲ့ရတယ်လို့အဖြေထွက်ပေါ်ခဲ့တဲ့အတွက်အဆိုပါဖြစ်စဉ်အားအဘိုးဖြစ်သူဦးစိုးတင်ကတရလိုပြုတ်လုတိုင်တန်းတဲ့အတွက်ဖခင်ဖြစ်သူဦးအေးငယ်ကိုကျုံးစုမြို့နယ်ဒစင်ရဲစခန်းမှပ14မြင်းဆောင်2019ရာဇဝတ်ကြီးပုံမှ302ဖြစ်အမှုဖွင့်ဆောင်ရွက်ထားကြောင်းသိရပါတယ်။